ကျွန်တော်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 
trading လုပ်တော့အကို့တန်တဲ့ကိုပြောရတာပေါ့အဲ့မှာဘာဖြစ်လဲဆိုတော့ကျွန်တော်ပြောတဲ့အတန် college တွင်အတန်ဖြစ်နေတာမောင်မဲညစ်တာကြောင်းနေပေါင်းမို့ရစုတောင်းမဲ flow ပေါ့နော်သူ့ရဲ့ flow က college တွင်အတန်ဖြစ်နေတော့သူများတော့သိချိန်မှလည်းသိမှသိရင်လည်းသိရင်မသိကျွန်တော်ကကိုအသိဆုံးပဲကိုသိတယ်ဒုက္ခပဲငါအဲ့လိုဖြစ်နေပြီအဲ့နဲ့အဲကျွန်တော်အဲလူမရှိတဲ့ခန်းကန်းတွေတော့ကျွန်တော်ပြောနှစ်ခန်းသုံးခန်းလောက်မှကွဲထွက်ပြီးတော့နည်းနည်းပြောလို့ရပါတယ်အမှတ်တရလေးပေါ့မင်္ဂလာပါကျွန်တော်ကဖက်စီယာလောက်မှအဲဇလန်ဟိုဗီဒီယို DVD ကားပေါ့ DVD ကားတကားမှဝင်ရိုက်လိုက်တာပေါ့နော်ရိုက်လိုက်တော့ဝါသနာအဲမှာပါမန်ပါလို့ပါမန်မသိပါနေတာဒါပေမဲ့ဒီလောက်တည်းတရုတ်ဆောင်လုံးမယ်ဆိုရယ်စိတ်ကူကမရှိပါဘူးအဲ့လိုကြီးမရှိဘူးကိုဝါသနာကိုမသိမသိဘူးပေါ့နော်မသိပဲနဲ့โอ้นาวจนตักกะตุยောက်တော့လေဆရာဆရာမတွေကလည်းအားပေးတယ်တချင်းဆိုတော့လေစုတွေပါရတယ်ပေါ့အဲဒီဘက်ခစ်ပေါ်တေးကစုတော့ဆရာဆရာမတွေကလည်းအားပေးနောက်တငယ်ချင်းတွေကလည်းအားပေးတယ်အားပေးတာနဲ့ဆိုတော့ကိုကလူငယ်ဆိုတော့အဲကိုစိတ်တဲ့ပျော်တယ်လို့လို့ဖြစ်နေတာတချင်းတွေပါရလည်းရေးတော့ပျော်တယ်လို့လို့ဖြစ်နေတာဒီလောက်လေးဖြစ်တဲ့ခါကျတော့အဲဖြစ်ကျင်တော့ဖက်စီယာမအိုက်ကားရိုက်လေတယ်တကားရိုက်လိုက်တော့ဟိုဒီလောက်လေးကိုကြောင်းပြီးွားတဲ့ချိန်ကျတော့ကျွန်တော်ကဒီတဲကိုရောက်လိုက်တာရောက်လိုက်တော့အဲဒီရှိမှာတော့လောက်တာရှိသေးတယ်။ကြောင်းမြောက်ခင်မှာလောက်တာလေးနည်းနည်းရှိတယ်။ဒါပေမဲ့အဲ့မှာလည်းခုနကတော့သဘောမဖြောင်းတဲ့လူတွေနဲ့တွေ့ခဲ့တာလေးတော့ရှိတာပေါ့။ဒါပါမပြောချင်တော့ဘူးနော်ပြောတော့အဲ့တော့အတွေ့အကြုံလေးတစ်ခုပေါ့။အဲ့ဒီမှာဒီရောက်တော့တခါထဲထဲဝင်လေးလုံမယ်ဆိုတော့ကျွန်တော်ကနားလေတာဟိုတင်တန်းနေပါဆိုတော့မလို့ဘူး။ဘာလဲဆိုတော့ဟိုမှာဗေမင်းသားကြီးဗေမင်းသားကြီးဆိုတဲ့တဘာဝပဲ။ဘာတင်တန်းမှမလို့ဆိုတော့အဲ့လိုမျိုးစိတ်ကတော့အများတယ်ငါကတော့လေ။အခုလည်းသူရနဲ့သူမှန်ပါတယ်ဒါကျွန်တော်တင်တန်းတက်မှမှန်တယ်ပြောတော့မှာဒါပေမဲ့သူရနဲ့သူလည်းကောင်းကြတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာလည်းတင်တန်းလေးတွေကဖြစ်လာတဲ့အချိန်ခါဖြစ်တာပေါ့နော်စပြီးတော့ရုပ်ရှင်တင်တန်းနဲ့ပတ်သက်လို့ဖြစ်လာတဲ့အချိန်လေးဆိုတော့အဲ့မှာဟိုနေကဟိုရုပ်ရှင်နေကဒီတယောက်ဆောင်စီနီယာကြီးတယောက်ကဒီကိုညွန်လိုက်တာအဲဆရာကြီးဦးကြည်စိုးတို့ဖွင့်ဖို့ရှိတယ်အဲ့ဒီမှာသွားတက်ပါဆိုတော့ညွန်လိုက်တဲ့နဲ့အဲကျွန်တော်ဒီမှာတက်ဖြစ်တာတက်ဖြစ်တော့မမဲ့ရပဲတက်တဲ့ဆန်ဆန်ရမှာတော့ဒီကျွန်တော်တက်တဲ့နှစ်မှာပဲအဲ့ဒါပြောတော့ first batch ပဲ first batch မှာကျွန်တော်တို့ကစာတက်ကြတာပေါ့အဲ့ဒါတော့သင်တန်းရောက်လာပုံပေါ့လေအဲ့ဒါပြီးတော့ဒီကက်ဆက်ဇက်လန်လေးတွေကမတိုင်ခင်မှာလည်းကျွန်တော်ဗီဒီယိုတွေပါရိုက်တယ်အဲကျွန်တော်တို့ကခြေဆန်းပွဲကန်ကြတော့ခြေဆန်းပွဲကန်ကြတော့ director လည်းပေးရိုက်တယ်အဲ့ဒါ director လည်းပေးရတော့တခြားဗီဒီယိုကားလေးတွေအဲ့ခေတ်ကဗီဒီယိုခေတ်ပေါ့ဗီဒီယိုကားလေးတွေရိုက်ကြပြုကြအဲ့ဒီနောက်ပိုင်းမှာဒီကက်ဆက်ဇက်လန်အစီအစဉ်ရောက်လာရောက်လာတော့လည်းကျွန်တော်တို့ကအဲ့ချိန်ကျတော့ကျွန်တော်တို့ကဒီဟို service အတွေ့အကြုံတစ်ခုကရှိနေပြီရှိနေပြီဆိုတော့ဒီကက်ဆက်ဇလန်မှာလည်းကျွန်တော်တို့ပဲဥဆောင်ပြီးတော့မှသွားလိုက်ကြတာပေါ့အဲ့ဒါဒီတဲ့ကိုဝင်ဖြစ်သွားတာဟုတ်ဟိုအမားများတော့အခုလည်းအမားရှိပါတယ်ကျွန်တော်တို့ကဟိုအကောင်းဆုံးကြိုးစားပြီးလုပ်တယ်လို့ပဲပြောလို့ရတယ်ကျွန်တော်ပြည့်စုံနေပါပြီပြောလို့ရတဲ့အလုပ်တွေမှမဟုတ်တာเนาะအားလုံးကလိုအပ်ချက်ရှိတာပဲဒါပေမဲ့ဟိုဆချင်းကြတော့ပူဆိုးတာပေါ့ဟိုမှာရှူတင်ရောက်လာရင်ဘယ်လိုနေရမှန်းလဲမသိအဲ့တော့ဟိုဟွာပေါ့ဆရာကြီးဒီတန်တန်းတက်တော့ဆရာကြီးပြောပြခဲ့တဲ့စကားလေးရှိတယ်။မင်းတို့ကအခုအချိန်တနင်္လာလောက်မှမင်းတို့ကနောက်ထောင်လိုက်ရတာ။ငါတို့ရဲ့အတွေ့အကြုံငါတို့ဒီအတွေ့အကြုံကိုမင်းတို့ပြောပြဖို့ဒီအတွေ့အကြုံတွေငါတို့ရှာလိုက်ရတာနှစ်ပေါင်း40 50လောက်ငါတို့ရှာလိုက်ရတာ။ဆိုတော့ဒီစကားလေးတွေကမကြကြရတယ်။ဆိုတော့ကျွန်တော်တို့ကတန်တန်းတက်ခြင်းအပြင်တခြားရုပ်ရှင်ပညာကတပိုင်းထောင်။ဒါပေမဲ့ဒီရုပ်ရှင်ရုပ်ရှင်သမားတယောက်အနေနဲ့ဘယ်လိုနေသင့်တယ်ဘယ်လိုထိုင်သင့်တယ်ဘယ်လိုနေထိုင်ရမယ်ဘယ်လိုစိတ်ထားရမယ်ဆိုတာလေးတော့ကျွန်တော်တို့ကခံယူပြစ်တာပေါ့နော်အဲ့လိုလေးကိုသိခဲ့တာပေါ့ဟိုဒရိုက်တာကတော့သူကကျွန်တော်တို့ပြင်မစရုပ်တွေနဲ့လည်းရွေးมาပေါ့နော်ဒရိုက်တာရဲ့သူ့ရဲ့လိုအပ်တဲ့ပညာရဲ့တခုကသူကရွေးတာဆိုတော့ကျွန်တော်တို့လည်းကျွန်တော်တို့ဆရာသမားတွေကဒီလူကတော့ဒီကာရိုက်တာနဲ့ဆိုပြီးတော့ကက်ဆက်ဇလန်ကြတော့ဟိုဒီတေးဆောင်ကြီးတွေကကွဲသွားတာဟိုဘယ်သူဆိုရင်ဘယ်ဇလန်ဘယ်ဇလန်နဲ့နာမည်ကြီးတယ်ဘယ်သူဆိုရင်ဘယ်ဇက်ပဇက်နဲ့အဲ့အချိန်နေရာမှာကျွန်တော်တို့စမ်းပြီးတော့မှကောက်ပြီးတော့မှဒီလူနေရာမှာဒီမောင်မသူတက်ဆိုပြီးတော့အဲ့သူ့ကိုထားပြီးလုတ်တဲ့ခါမှာကျွန်တော်တို့တဖြည်းဖြည်းနဲ့ပြိတ္တကအဲ့ပုံမှာအမြင်လက်ခံပြီးွားတယ်ကျွန်တော်တို့အဲ့ကြောင့်ကျွန်တော်တို့ကားပြောင်းပြီးရရင်တော့တချို့တိတ်မကြိုက်ကြဟာဒီနေရာမှာဆိုတော့ဘယ်သူမှကောင်းတာဒီနေရာမှာဆိုဘယ်သူကောင်းတာဆိုတော့ဟိုကောလိပ်ဂျင်နေရာဆိုဘယ်သူမှကောင်းတာတုံနေသိနေတယ်ဆိုသူလုတ်လိုက်ရင်ပိုကောင်းတာဆိုတာမျိုးလေးတော့မှ
ပြောကြတယ်ပြိတ္တလည်းအစွဲလေးဖြစ်တယ်ကျွန်တော်တို့ကိုယ်နိုင်လည်းအလွှမ်းမမှုတွေအများကြီးခံရတယ်ကျွန်တော်မအဲ့ဒီကအလွှမ်းမခံတော့လွှမ်းမခံဆိုတော့ college နေဝင်ဟောပါတော့ကျွန်တော်စကားပြောတာရောရည်တာရောဒါကြတဲ့ကျွန်တော်ကိုယ်တိုင်သာမသိတာအဲမျိုးတွေတကယ်ချင်းအရင်နေစတော့မင်းရည်နေက college နေဝင်အတန်းနဲ့တူနေပြီမင်းကလည်းဒီပုံစံပဲရည်နေတယ်ပါဆိုအမှန်တော့ကိုယ်လှုပ်ပြောနေမှာကိုယ်ကမသိစိတ်မှတော့သူဖြစ်တာလေပြီးတော့ဟိုကျွန်တော်ပြောပါတယ်ဟို interview တစ်ခုမှလည်းไอ้ญาญาตาคุณน่ะมาပြောได้กาลีป่ะเนาะไอ้กาลีมาဆိုကျွန်တော်တွဲတိန်လောက်ရတာအဲတွဲတိန်လောက်တော့အာကိုယ်တန်တဲ့ကိုပြောရတာပေါ့အဲ့မှာဘာဖြစ်လဲဆိုတော့ကျွန်တော်ပြောတဲ့အတန်ကောလိဂျင်နေဝင်အတန်ဖြစ်နေတာ flow ပေါ့เนาะသူ့ရဲ့ flow ကကောလိဂျင်နေဝင်အတန်ဖြစ်နေတယ်တော့သူများတော့တိချိန်မှလည်းတိမသိနေတိရမသိကျွန်တော်ကကိုအတိဆုံးပဲကိုတိတယ်ဒုက္ခပဲငါအဲ့လိုဖြစ်နေပြီအဲ့နဲ့အဲကျွန်တော်အဲ့လူမရှိတဲ့ခန်းကန်းတော့ကျွန်တော်ပြောနှစ်ခန်းသုံးခန်းလောက်မှကွဲထွက်ပြီးတော့လည်းနည်းပြောလို့ရပါတယ်အမှတ်တရလေးပေါ့အဲ့အဲ့လိုမျိုးတော့ဒါပေမဲ့ကျွန်တော်ကသိရတယ်เนาะကောလိဂျင်ဆိုကျွန်တော်လူငယ်တော်များတိကြတာပါပဲတိကြတာဆိုတော့ဒါပေမဲ့ကိုတိယဆောင်ပြီးမှကိုပိုချက်သွားတာအဲ့လိုမျိုးကိုတိယဆောင်ပြီးမှပဲအော်ကောလိဂျင်သူကသူကပြန်ကြည့်ပြီးတော့အဲ့သူဘယ်လိုမျက်မှန်ဘယ်လိုတက်တယ်ဘယ်လိုလေးစကားပြောအဲ့လိုမျိုးလေးပေါ့เนาะပြန်ကြည့်ဖြစ်သွားပေါ့ဟုတ်ဟိုဒါကတော့အစောပိုင်းမှာတော့ဟိုခုနကလိုပါဒီပုံစံတစ်ခုကိုဝင်ဖို့ဆိုတာပုံစံဝင်ဖို့ဆိုအချိန်ပေးရတာပဲဒီကောလိဂျင်ရဲ့ပုံစံကောလိဂျင်နေဝင်ရဲ့ပုံစံဝင်ဖို့ဆိုကျွန်တော်လည်းအချိန်ပေးရတာအဲနောက်ကြတော့ကျွန်တော်ပုံစံဝင်ဖို့မလို့တော့ဝင်နေပြီးသားဖြစ်နေရအသူပြောတဲ့ flow တွေဘယ်လိုသူများတို့ဆိုခတ်တယ်ကျွန်တော်ကောလိဂျင်နေဝင်လာပြောရင်သူများတို့ဆိုလည်းခတ်တယ်ဟာရမ်းမြန်နေစကားကိုဘယ်လိုပြောလဲမသိပြောတာရမ်းမြန်နေငါတို့လောကနဲ့ခတ်နေရတော့ဘာလဲဒါပေမဲ့ကျွန်တော်လုံးရင်တော့လည်းတိတ်ရမ်းခတ်ခဲ့မှုမရှိဘူးအော်ဟိုအကြည့်ဖြစ်ပါလေခုနက unique ဖြစ်တာပါနော်ထူးထူးခြားခြားလေးဖြစ်နေတဲ့နင်းတို့ကအနည်းပညာရှင်တွေပါပဲဟုတ်တတိထားမိပါလေကွနာတော့ကွဲထွက်ဖို့ကတော့ကွဲထွက်ဖို့ကတော့အဓိကတော့ဟိုစိတ်မှန်မှုပေါ့နော်ဒါဆရာတွေပြောတဲ့စကားပေါ့ကျွန်တော်ပြောတာကစိတ်မှန်မှုစိတ်ဒီ character ရဲ့ဒီဇက်ကောင်ရဲ့စိတ်ကိုမှန်အတန်လဲမှန်သွားတယ်အယုတ်လဲမှန်သွားတယ်ကျွန်တော်တို့ကဘယ်ရဒီလိုက်ချင်းဆိုအဓိကတော့စိတ်ပေါ့နော်အဓိကတော့စိတ်ပါ